လိန်ကိစ္စကရင်ဘောကကိစ္စရင်နဲ့ဖြိုပြပေးရသူမဟုတ်ပါဘူးဆိုပြီးတော့တည့်ရှင်လာခဲ့တဲ့တေယုဆောင်ခေးဆက်တွင်ဆလီပေါ်ပရိသတ်ကြီးအားလုံးပဲမင်္ဂလာပါခင်ဗျာပရိသတ်ကြီးခုတကမှဆိုရင်တော့တေယုဆောင်ခေးဆက်တွင်ကသူ့ကိုမဟုတ်တန်တရားရဲ့ပြောနေကြတဲ့သူတွေကိုပြပြသားထိတိမိမိပြန်လဲခြေပရှင်းပြလိုက်ပါတယ်အခုလိုသူမရဲ့လူမှုကွန်ရက်ကနေပြီးတော့ရေးသားဖော်ပြထားပါတယ်ခေးဆက်တွင်ကအခုချိန်လူတိုင်းရဲ့စိတ်အခြေအနေအထောက်ကိုသိပေမဲ့လဲရှင်းမရမယ့်အနေအထားမလို့တရင်နေဖုံးခဲ့ရင်ကြော်သွားပေးပါကျူပြီးတော့တောင်းပန်ထားပါရစေအနုပညာကိစ္စကလွယ်လို့ဘယ်အခကြေးငွေနဲ့ဘသူနောက်မှမလိုက်ပါဘူးခေါ်လို့ရတယ်တွေဘလောက်ပေါက်တယ်တွေဘဇက်ကအရသာခံပြီးတော့ပြောနေရင်မောပါမယ်အရင်ကလည်းမလိုက်ခဲ့ပါဘူးအခုလည်းမလိုက်ပါဘူးနောင်လည်းမလိုက်ပါဘူးသွားလျက်တငယ်ချင်းတွေတအုပ်ကြီးထက်ချက်မကွာပါပါတယ်ခေးမအတိမိတ်ဆွေအပေါင်းအသင်းလည်းပေါ်ပါတယ်ချစ်သူကြီးစားထားတဲ့အခါမှလည်းထားပါတယ်နိုင်အောင်ထွက်လို့ရတဲ့အချိန်တုန်းကလည်းလူငယ်ပြပြထွက်ခဲ့ပါတယ်ဒါပေမဲ့ပတ်စံပေးတိုင်းလိုက်ပြီးတော့နားနဲ့မွားဖွားနေတာပါဆက်စ်ကိစ္စဒင်ကိစ္စတွေဂရင်ဘောကကိစ္စရင်းနဲ့ဖြောပြပြရဲ့သူမဟုတ်ပါဘူးတစ္ဆာလည်းဆိုရဲပါတယ်ခင်မဟုတ်တာပြောလို့ရှိရင်သွေးစိမ့်ရှင်ရှင်အံပါစေမဟုတ်ပဲနဲ့ပြောနေတဲ့သူတွေလည်းကိုပြုတိကံကိုထံပြန်ပါစေအပြင်းမနဲ့မဆုံးပြပါနဲ့ဆိုပြီးတော့ရေးသားဖော်ပြထားပါတယ်ဆယ်လီပေါ်ပရိသတ်ကြီးတို့ပြန်လဲကူးယူတင်ဆက်ပေးလိုက်ရပါတယ်ဟုတ်ကဲ့ပါဆုံးနေကြည့်ရှုပေးကြပရိသတ်ကြီးကျေးဇူးအထူးပဲတင်ရှိပါတယ်နုပညာတင်လေးတွေကိုပေါ့ပေါ့ပပလေးကြည့်ရင်တော့ဆယ်လီပေါ်ချန်နယ်ကို Subscribe လေးနဲ့ကပို့မမေ့နော်